မင်္ဂလာပါအဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာ average အကြောင်းပေါ့နော် average ကတော့ trade ထူးထူးသိပ်အများကြီးမရှိပါဘူးကျွန်တော် function 3ခုပဲရှိပါတယ်ကျွန်တော်ရိုးရိုး average all ပေါ့နော်အကုန်လုံး average လုပ်မယ်နောက်ပြီးတော့ကျွန်တော် criteria single criteria တစ်ခုတည်းနဲ့ criteria တစ်ခုတည်းနဲ့ကျွန်တော်တို့average ရှာမယ်နောက်ပြီးတော့ multiple criteria နဲ့ average ရှာမယ်ဆို3မျိုးရှိပါတယ်အဲ့တော့ average ဆိုတာကဘာလဲလို့ပြောလို့ရှိရင် average ကကျွန်တော်တို့ရှာတဲ့ပုံစံဒီလိုမျိုးပေါ့နော် AVER formula နဲ့ရှာရင် average ဆိုတာဘာလဲဆိုတော့ကျွန်တော်value တွေပေါ့နော်ဒီမှာဆိုကြပါတော့ကျွန်တော်က value 1 about value 2 about value 3ဆိုပါတော့နော်3နောက်ပြီးတော့လည်းအဲ့တိုင်းပဲပေါင်းသွားလိုက်တာ value n ထိပေါင်းတယ်ဆိုပါတော့နော် value underscore ထည့်လိုက်မယ်နော် n ဆိုလို့ရှိရင်အဲ့တော့ဘာနဲ့စားမလဲ n နဲ့စားအဲ့တော့ဘာလဲဆိုတော့ value က3ခုရှိတယ်ဆိုရင်ဒီမှာ3နဲ့စားမှာနော် value က n ချိန်မြောက်ဆိုလို့ရှိရင်10ခုပါတယ်ဆိုတော့ n value 10ဆိုပါတော့အဲ့ဒါဆို10နဲ့စားမှာအဲ့တော့ဒီမှာ value ဘယ်နှခုပါလဲပါတဲ့အရေးတွေစုစုပေါင်းကိုတီးအရေးအတွက်နဲ့စားတယ်ပေါ့ညီမတို့အလွယ်ပြောဒါ formula ကဒီလိုပုံစံသွားတာအဲ့ဒါကိုကျွန်တော်တို့က10ခုဆိုရင်တော့ formula နဲ့ဒီလိုကွင်းဆက်ကွန်ပိတ်လေးခတ်ပြီးတော့ကျွန်တော်အစားအောင်နောက်မှတွက်မယ်ဆိုတော့ operator precedence time 0လို့ရတယ်ဒါပေမဲ့ကျွန်တော်1000ရှိတယ်1000ရှိတယ်ဆိုတဲ့ကိစ္စတွေမှာကျွန်တော်တို့ဘယ်လိုမှမဖြစ်နိုင်အဲဒါကြောင့်ကျွန်တော် function ကိုသုံးတယ်ပေါ့နော် formula နဲ့တွက်တာတော့ကျွန်တော်ဒါသိပြီးသားဒါကကျွန်တော်တို့ average ရဲ့ formula ပေါ့နော်အောက်ကကျွန်တော်အဲ့တော့ကိုကျွန်တော် function နဲ့သုံးမယ်ဆိုတော့ဒါတွေကခေါင်းစားစရာမလိုတော့ okay ကျွန်တော်ဒီမှာဒါပထမ SM sample ကျွန်တော် average ဒီထဲမှာရှိတဲ့ဒီ amount စီးရင်ပေါ့နော် amount စုစုပေါင်းရှိတယ်ဘယ်လောက် average စုစုပေါင်းဒီ item 10ခုမှာ average ဘယ်လောက်ရှိတယ်ကြည့်ချင်း AVERAG average ခွင်းစားပါ average ခွင်းစားကျွန်တော်ဒီမှာပါမဲ့ဥစ္စာတွေပေါ့နော်ကျွန်တော်တို့ဘေးကနေလဲဆိုတော့ C2 to C11 ကျွန်တော်ဒီမှာ amount လို့နာမည်ပေးတာလို့ပေါ့နော် enter ခေါက်လိုက်ရင် average ချတာ1488.5ဒါစုစုပေါင်းဒီအခြေအတွက်နဲ့စားလိုက်တာနဲ့အတူတူပါပဲကျွန်တော်ဒီမှာဒီလိုမျိုးရေးလိုက်တာ amount လို့မရေးချင် C2 to C11 အတူတူပါပဲဘာဖြစ်လို့ကျွန်တော်ဒီမှာ select လုပ်ပြမယ်ဒီမှာနာမည် amount လို့ပေးတာတော့ amount ကိုသုံးတာအဲ့ဒါကကျွန်တော်တို့ကပုံမှန် average ရှာတဲ့နေရာမှာကျွန်တော်ဒီ average all ကိုရှာတာရှိသမျှအကုန်လုံးလို့ပြောလိုက်တာပေါ့နော်အဲ့ဒီနေရာမှာကျွန်တော်တို့ဒီမှာ average amount of ရန်ကုန်ဆိုလို့ရှိရင်ဒါတော့ single criteria နဲ့ရှာမှာကျွန်တော် sum နဲ့တိတ်ပြီးတော့မကွာပါဘူးအတူတူပဲเนาะအဲဆိုတော့ဒီမှာရန်ကုန်ရဲ့ criteria ဒီထဲမှာရန်ကုန်၄ခုပါတယ်เนาะရန်ကုန်တစ်ခုနှစ်ခုသုံးခု၄ခုပါတယ်သူတို့နဲ့ဒီ average ရှာမယ့် range ကဒီ range ဖြစ်ပြီးတော့ criteria ရန်ကုန်ရှာမယ့် range က B column C column B column B column ထဲမှာရန်ကုန်တွေ့ရင်သူနဲ့ညီမျှတဲ့ corresponding ဖြစ်တဲ့ဒီ C column တဲက value တွေကို average ချမယ်ဆို average ၄ခုရအောင်ပေါ့၄ခုရဒီ၄ခုပေါင်း၄နဲ့စားအောင်ပေါ့ကျွန်တော်တို့ဒီမှာဒီ formula တိုင်းဆို value က4တိရှိတယ်ဆိုရင်4နဲ့စားအောင်ပေါ့နော်အဲ့ဒါမျိုးရှာတာကျွန်တော်အဲ့ဒါဆိုကျွန်တော်ဒီမှာ criteria ကတိဆောက်တဲ့ပုံစံပေါ့နော်ဒီ argument တွေတိဆောက်တဲ့ပုံစံကတော့ကျွန်တော် sum နဲ့အတူတူပဲကျွန်တော်ဒီမှာညီမချင်း average average f လို့ပြောလိုက်တာနဲ့ first argument က rangeရဲ့ criteria ရဲ့နှစ်ခုပဲတော်တော်ဒီ range နဲ့ဒီ range နဲ့ဒီ criteria ရှာမယ်ကျွန်တော်တို့က criteria ပါရန်ကုန်ရှိမဲ့ range ကဒီမှာရေးရမှာရန်ကုန်ရှိတဲ့ range ကဘာလဲဆိုတော့ B2 to B11 အဲ့ဒီထဲမှာကျွန်တော် YANGON ရန်ကုန်ဖြစ်ပြီးတော့ကျွန်တော် range ကတော့ average ရှာမယ် C2 to C11 လို့ဖြစ် enter ခေါက်လိုက်ရင်ဒါကရန်ကုန်ရဲ့ average ဖြစ်သွားတာပေါ့နော်ဒါ Mandalay ရဲ့ average ဆိုရင်ဘယ်လိုလဲညီမချင်း AVERAG average if ပေါ့နော်ကွင်းစားအခုနလိုပဲကျွန်တော် range ကမျိုးတွေဟောပေါ့ office တွေကကျွန်တော်တို့ B2 to B11 မှာရှိတာเนาะ MANDALY Mandalay အဲ့ထဲမှာ average sum range ကတော့ C2 to C11 ဖြစ်တဲ့အတွက်ကျွန်တော်ဒီလိုရေးလိုက်တယ်350 Mandalay ရဲ့ဥစ္စာ350ဟုတ်လားဒီမှာ450ရှိတယ် Mandalay ရတကယ်တော့နှစ်ခုပဲရှိတာဟုတ်เนาะ450နဲ့250ကိုပေါင်းပြီးတော့2နဲ့စားမှာပေါ့เนาะ450 250ပေါင်း2နဲ့စားတော့900ကို2နဲ့စားမှာ350ဒါစစ်လို့ရ all except ရန်ကုန်ဆိုတော့ဒါကထွေးထူးမပါဘူးကျွန်တော်ကျွန်တော်တို့ဟို sum f တောင်းသုံးတယ်လို့ပဲเนาะ except ဆိုတော့ AVERAG average f เนาะကျွန်တော်ဒီမှာ first argument ကတော့ B2 to B11 ထဲမှာပဲဟုတ်တယ်ကျွန်တော် all except လို့ပြောတယ် not equal လို့တော့ YANGON ရန်ကုန်မဟုတ်တာအဲ့တော့ C2 to C11 ကတော့ average ရှာမယ် range ပဲဆိုတော့ဒီတိုင်း enter ခေါက်လိုက်လို့ရှိရင်ဒါကရန်ကုန်မဟုတ်တဲ့ကောင်တွေရဲ့ average เนาะဒါရန်ကုန်မဟုတ်တော့ average amount for due date due date within April လထဲမှာရှိတဲ့ဥစ္စာကိုရှာကြတယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော် single criteria နဲ့မရအောင်
April လထဲမှာဆိုတော့ April လ1ရက်နေ့ကနေ April လ30ရက်နေ့ထိလို့ကျွန်တော်တို့ပြောအောင်အဲဆိုတော့ကျွန်တော် April လ1ရက်နေ့ဆိုတာကအစဖြစ်ပြီးတော့ April လ30ရက်နေ့ထိအဲဆိုတော့ကျွန်တော်အဲ့ဒီမှာaverage average if s တလုံးပို့သွားတာပေါ့နော်ဒါ multiple criteria ဆိုတော့အဲ့မှာကျတော့ sum လို့ပဲသူက average time range ကရှေ့ကိုတက်လာတယ်နော်အဲ့မှာ average time range က C2 to C11 ဖြစ်သွားတယ်ဒီထဲမှာ average ကိုရှာမှာဒါပေမဲ့ဘယ်ဥစ္စာနဲ့ criteria ရှာမလဲဆိုရင်ကျွန်တော်တို့ within April လို့ပြောတာเนาะ April ဆိုရှိတဲ့ဥစ္စာ D2 to D11 ထဲမှာရှိတာပထမ criteria ကဘာဖြစ်လဲဆိုရင်ကျွန်တော်တို့greater than or equal နဲ့တွားပါဘောเนาะ and ဘာဖြစ်လဲDAT date date က2000နဲ့ဒီမှာ2021လက4လပိုင်း1ရက်အဲ့ထက်အဲ့ criteria အဲ့ထက်ကြီးတယ်ဆိုတာအဲ့4လပိုင်း1ရက်4လနဲ့4လ3ရက်အဲ့ဒါတွေပြောတာညီတယ်ဆိုရင်1ရက်2ရက်နေစတာပေါ့เนาะနောက်တစ်ခါ D2 to D11အဲ့ဒီထဲမှာပဲကျွန်တော်ဒါပေမဲ့အဲ့ဒီနေရာမှာကျွန်တော်ဒီ criteria နှစ်ခုလုံးနဲ့ကိုက်ညီတယ်ဆိုတဲ့ဥစ္စာ n နဲ့သုံးရင်လည်းကျွန်တော် single criteria အနေနဲ့တော့သုံးလို့ရတယ်เนาะအဲ့ဒါလေးရှိတယ်အဲ့တော့ n ထည့်လိုက်လို့ရှိရင်တော့ဒီနှစ်ခုလုံးကို criteria တစ်ခုတည်းနဲ့ထည့်လို့အဲ့နှစ်ခုလုံးမှန်မှဆိုတဲ့ဟာမျိုးပေါ့နော်ဒီမှာတော့ကျွန်တော် multiple criteria နဲ့ကျွန်တော်ရေးပြခြင်းလို့ကျွန်တော် multiple criteria နဲ့သုံးလိုက်တယ်နှစ်ခုတည်းဆိုတော့ n ကိုသုံးနေရ okay နောက်တစ်ခုကအခုနက April လ30ထက်ငယ်ညီဆိုတော့ကျွန်တော် less than or equal and ကျွန်တော်ဒီမှာ DAT date က2021, 4လပိုင်း30ရက်ပေါ့နော်ခွင့်ပိတ်လိုက်လို့ရှိရင်ဒါက average FS ကျွန်တော်4လပိုင်းထဲမှာရှိတဲ့ average ပြန်တယ်အဲ့ဆိုဒီမှာစုစုပေါင်းဒီကျွန်တော်ဒီမှာကြည့်ရင်စစ်ချင်လို့ရှိရင်ကျွန်တော်ဒီမှာခွဲစာ C2 about C3 about C4 အဲ့ဒါကကျွန်တော်4လပိုင်းဥစ္စာ3နဲ့စားလိုက်ဒါရတဲ့အဖြေပဲနော်အဲ့အဖြေကဒီမှာ2000ဘာလို့မတူလဲ8000နဲ့ C2 C3 C4 ဒီဟော4နဲ့တော့စားရတယ် sorry ကျွန်တော်3ခုတည်းဆို3နဲ့စားရမှာလေနော်အဲ့ဒါ2889.86မတစ်ကိုအတူတူပါပဲเนาะဒါကကျွန်တော်ဒီမှာဒီဟိုတိုးလိုက်လို့ရှင်ရပါတယ်เนาะဒီမှာ189ဆက်သွားလိုက်လို့ရှင်တိုးသွားဟိုဘက်ကပုံစံတိုင်းဖြစ်အောင်လုပ်လို့ရတယ်နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကဖြစ်ပြီအဲ့တော့ဒီမှာကျွန်တော်အင်စာလေးလုပ်ပြီးပေါ့နော်ဒီကောင်လေးတွေဖြည့်ပြရမယ်ဒီကောင်လေးတွေဖြည့်ပြရဲဆိုတာ summarize လုပ်တယ်ဆိုတာအနှစ်ချုပ်တယ်ပေါ့ average နဲ့အနှစ်ချုပ်ပြမယ်ရန်ကုန်က၄လပိုင်း1ရက်နဲ့30ကြာဘယ်လောက်ဒါရပြီနော်ကျန်တဲ့ဟာကိုတေချာပြောမှာနော်ကျွန်တော်ကျန်တဲ့ဟာကိုဒီမှာတစ်ခွက်ချင်းစီလိုက်ပြီးတော့တွက်တာမျိုးမို့ဒီတစ်ခွက်တွက်ပြီးကျန်တာ fin တယ်ဆွဲလိုက်ရမှာနော်ဒီတစ်ခွက်မှာပဲတွက်ပြရမှာနော်ကျန်တဲ့ဟာကို fail လုပ်ပြရမှာနော်ကျန်တဲ့ဟာကို fail လုပ်ပြီးတော့အဖြေထွက်အောင်လုပ်ပြပါဒါလေးကိုကိုယ့်ကိုစူးစမ်းပြီးတွက်ကြည့်ပေးပေါ့နော် okay ကျွန်တော်ဒီမှာပဲကျွန်တော်ဒါ average ကနောက်ဆုံးခဲမှာပေါ့နော်ကျွန်တော် statistic information တွေမှာဆိုတော့ okay thank you